ကျွန်တော်မှာကောင်မလေးတယောက်ရှိတော့က1ကျွန်တော်မှာကောင်မလေးတယောက်ရှိတော့ကကျွန်တော်မှာဝီလီဂျစ်ဒီဇီးမရှိခဲ့ပါကျွန်တော်မှာရွှေဆွဲကျိုးတကုံးမရှိပါတကယ်တော့ရင်ဘတ်ရွှေဆွဲကျိုးနဲ့ကောင်လေးကိုကျွန်တော်မုန်းတီးလေးရှိပါသည်ကျွန်တော်မှာတိုက်ပုံအင်ဂျီတစ်ထည်မရှိခဲ့ပါကျွန်တော်မှာတယ်လီဖုန်းနံပါတ်တစ်ခုမရှိခဲ့ပါကျွန်တော်မှာပဒီတကုံးမရှိခဲ့ပါကျွန်တော်မှာစပိန်ဒီဇီးမရှိခဲ့ပါစပိန်ချင်းကျိုးတစ်ခုတော့ရှိပါသည်ထိုချင်းကျိုးကိုကျွန်တော်တို့ရံဖြစ်တော့အခါလက်နဲ့အဖြစ်အသုံးပြုကြပါသည်ကျွန်တော်မှာဂျင်းပါမီတစ်ထည်ရှိပါသည်အမိုက်ပုံကကောက်လာတော့ခွေးတစ်ကောင်ရှိပါသည်ဓာတ်မကြိုးသောအမှုရာရှိသည်ကြောင်းထုတ်ခံရသောလက်မှတ်ရှိသည်ကျွန်တော်အဖေရိုက်သည်ဖြင့်နှစ်ဖူးကွဲသွားသောအမှရွတ်ရှိသည်ဖွက်ထားသောပလေးပွိုင်းစာအုပ်တအုပ်ရှိသည်သူနေ့ကကျွန်တော်တို့ရက်ွက်တဲရှိနာမည်ကြီးကျူရှင်ကိုလာတက်တော်ကောင်မလေးအားနှောက်ရက်တီငနဲတချို့ကိုကျွန်တော်ဝင်ရောက်ဟန့်တားရာမှရံပွဲနှွဲခဲ့ရသည်ကောင်မလေးသည်စိတ်ကြည်နူးပုံရပါသည်သူအတွက်နှကန်းကွဲသွားသောကျွန်တော်ကိုတနာပုံရပါသည်လမ်းထိပ်အုပ်ခုံတွင်ထိုင်ကအပေါင်းအသင်းတစုနှင့်ကတားတီးနေသည့်ကျွန်တော်ထံရောက်လာကသူကိုယ်သူမိတ်ဆက်သည်ငါနာမည်ကခင်မီအောင်သူသည်ကျွန်တော်ကြိုက်သောပြင်သစ်ရုပ်ရှင်မင်းသမီးဒါတော့လို့လဲနှကမ်းမထူအမေရိကန်ဆိုတော့သူ့လဲကျွန်တော်ကြိုက်သည်အင်မာအရက်လို့ပချိုင်လေးများမရှိသို့တော်မေဝင်းမောင်လို့တော့မျက်လုံးဝိုင်းဝိုင်းလေးများရှိသည်မေဝင်းမောင်ဆိုတာမြန်မာရုပ်ရှင်မင်းသမီးဖြစ်သည်ကျွန်တော်ကသူ့ကိုကြည့်ကမေးသည်နင်ဘာလို့စပင်မကောက်တာလဲငါမှမကြိုက်ပဲဘာလဲနင်ကစပင်ကောက်တာကြိုက်လို့လားကျွန်တော်ဘာမှမပြောသူခေကာကမလေးတတော်များများစပင်ကောက်ကြသည်သူကတော့ကြစ်ဆက်မီနှချောင်းကြစ်ခါထိတ်တွင်ဖဲပြားလေးတွေချီထားလေးရှိ၏ငါအကြိုက်တယ်ဆိုရင်နင်ကောက်မှာလားသူကဘာမှပြန်မပြောပါပစက်တဲ့ PK ဝါနေတော်ချောင်းဖြစ်သည်သူ PK ကိုနှကန်းဝါရင်စုကဘူပေါင်းလေးတွေလုံနေသည်ပန်းနူရဘူပေါင်းလေးတွေကတေးရမှာတဖြည်းဖြည်းကြီးလာကနောက်တော့ပေါက်သွားသည်နောက်အစ်တတစ်ခုထပ်လှုပ်ပြန်ပြီအဲ့ဒါဘယ်လိုလုပ်တာလဲလွဲပါတယ်ငါတင်ပေးမယ်သူမှပါလာတော့ PK ရီသာကုံသွားသည်ကျွန်တော်ဘူပေါင်းမမှုတ်တဲ့ဒါလောက်ရတာရန်ဖြစ်ရတာလောက်မလွဲနင်ငါ့ကိုစိတ်ပြတ်သွားလားသူစိတ်ပြတ်ဟန်မတူပါနောက်တစ်ခါလာတော့အခါသူစပင်ကောက်ရီလာလေသည်နင်ကျွန်တော်မှကောင်မလေးတယောက်ရှိတော့ကကျွန်တော်တို့လက်ဖက်ရည်ဆိုင်အတူထိုင်ကြသည်ကျွန်တော်ကလက်ဖက်ရည်တောက်ရည်သူရကော်ဖီတောက်သည်စာအုပ်ဆိုင်အတူသွားကြသည်ကျွန်တော်ခေါ်ရာသူပါလာခြင်းဖြစ်သည်ကျွန်တော်အတင်းဖက်ခံ၍အောင်လင်း၏ဘေးဒါကိုဖက်သည်ပြီးတော့စိတ်ညစ်စရာကြီးဟုပြောသည်ကျွန်တော်တို့ဒီစကော့စီဘူဂျိုစီတို့အတူသွားကြသည်သူခေါ်ရာကျွန်တော်ပါသွားခြင်းဖြစ်သည်သူနင်းအတူခောက်ဆွဲတော့အတူစားရင်ငရုတ်သီးဆက်လုံးသဖြင့်ကျွန်တော်နှစ်ဖူးမှချွေးတွေထွက်တော့အခါသူရည်သည်ခုနေပြန်တွေးကြည့်တော့ဘာကြောင့်မှမသိလုံရှင်တွေဝိထုတွေကလိုပန်းချံတွေဖျားတွေတော့အတူတူမသွားဖြစ်ခဲ့ကျွန်တော်တို့ရက်ွက်နေကလေးလူချမ်းသာများနေသည့်ရက်ွက်တွင်သူတို့နေသည်သူတို့အိမ်ရှိကိုကျွန်တော်နှစ်ခေါက်သုံးခေါက်ရောက်ဖူးသည်လှပသောပန်းချံနှင့်တထပ်တိုက်ကလေးတစ်လုံးဖြစ်သည်ဘာမျိုးစားမဲမသိတော့ဈေးကြည့်ပုံရသည်စိန်ခံကားကြီးတစ်စင်းလဲရှိ။ဒီနေ့လမ်းတူလျှောက်လာရင်သူနှစ်ခွဲကန်နေရင်ကျွန်တော်ကငါဂီတာသွားငှားလိုက်အောင်မဲဟုပြောလိုက်။ကျွန်တော်ရင်ကိုပိုင်ဂီတာမရှိ။သုံးလေးရက်နေပြီသူလာတော့အခါကျွန်တော်အတွက်ဂီတာတစ်လက်ဝယ်လာသည်။ငါမွေးနေမှုလက်ဆောင်ဝယ်ပေးတာဟုဆိုသည်။ကျွန်တော်တို့အေးအေးဆိုင်လေးရှိရာသူလျှောက်လာကြရင်နေ့မွေးနေ့ဆိုငါလက်ဆောင်ဝယ်ပေးရမှာ။ဘသူပဲပြပြပေါ်နေနဲ့ငါနဲ့အတူတူပဲလေ။နေကဂီတသမားဖြစ်နေတာလား။ရေရာရာမပြောတတ်သေးဘူး။နေဆက်တမ်းမအောင်ချင်ဘူးလား။ဒုတက်တို့အတူတက်ကြမယ်လေ။အဲ့ဒီတုန်းကလူငယ်ရေရာညချောင်းတက်နေတော့ကျွန်တော်ဒီဆယ်တန်းကိုနှစ်ကြိမ်ကြာခဲ့ပြီ။ဆယ်တန်းအောင်ဒီတိုင်အောင်တက်တို့ဆက်တက်နိုင်တော့အင်အားမရှိ။သူကတိပုံမရ။နေချောင်းမမှန်တဲ့စစ်ကရက်လည်းမတောက်နဲ့။ကျွန်တော်မှာကောင်မလေးတယောက်ရှိတော့ကကျွန်တော်တငယ်ချင်းတွေမှာလည်းကောင်မလေးတယောက်စီရှိကြသည်။
သူတို့ဒီရိုမီယိုနဲ့ဂျူလီယက်အကြောင်းကိုပန်းရောင်ဆက်ကူများနဲ့စာရေးကြသည်သူတို့ရေးသောစာများတွင်အီဒင်ဥယျာဉ်အကြောင်းမြဲပါ၏စိတ်ခဏခဏကောက်ကြသည်ခင်မေအောင်ကသူတို့နှစ်မတူကျွန်တော်ကအကြောင်းမှန်မှန်မတက်စိဂရက်နဲ့အသောက်မပြက်သူကဆယ်ရန်အောင်ကတက်တူတက်နေသည်အိမ်ကကားနဲ့ကြောင်းလိုက်ပို့နေတဲ့ပြင်သူနဲ့ကျွန်တော်မတွေ့ရတော့ကြာသွားသည် တငယ်ချင်းတွေကညာဘက်သူ့အိမ်ရှိမှာဂီတာသွားတီးမဲဟုပြောတော့ကျွန်တော်ကဘာလို့ဖို့လဲဟုညင်လိုက်သည်ကျွန်တော်ဆယ်တန်းမအောင်ကျောင်းကထွက်လိုက်သည်မာကွာရာစာအုပ်တချို့ဖတ်နေသည်တနာရှင်အိမ်တော်ရေးစနစ်လူတန်းစားတိုက်ပွဲတရက်ကျွန်တော်ဓာတ်တိုင်အတွင်ရက်နေစဉ်ကျွန်တော်ဘေးကိုကားတစ်စီးထိုးဆိုင်လာသည်သူကကားပေါ်မှာမစင်မဲ့ပြင်ပောက်ကမေးသည်ဘာလို့နေရလဲကျွန်တော်ကပါးစပ်တွင်စီးကရက်ခဲထားသည
စီထုတ်ဆောင်အုပ်တစ်ဖက်ကာ၍တန်းစီနေကြသည်ထို့အထဲတွင်ကျွန်တော်ညီမလေးပါသည်နေကတာတီးသေးလားပေါင်ထားတယ်ဆုံးပါပဲနေခုပါလုံးနေလဲကြပြာရေးနေတယ်ကားကကျွန်တော်ဘေးမှတပိန်းချင်းလိန်ကထွက်ခွာသွားသည်သူကမျက်ရည်ဝင်းနေသောမျက်လုံးတွေကိုမမြင်စေလိုဟန်ဖြင့်တစ်ဖက်သို့ခက်မြန်မြန်လွှဲပစ်လိုက်သည်ကျွန်တော်ကလှမ်းအော်ကပြောလိုက်ပြီပြောအောင်နေပါတော့ဟာလေကျွန်တော်မှကောင်းမလေးတယောက်ရှိတော့ကချက်နှုတ်စီမပေါ်ပေါက်သေးပါတောင်ဗီယက်နမ်မှအမေရိကန်များမဆုတ်ခွာကြသေးပါဇော်ဝင်းထုတ်လဲတခြင်းမဆိုသေးပါဘရော့ခက်ဆန်မကွယ်လွန်သေးပါတပါဒီအာနာရှင်စနစ်မပြိုကွဲသေးပါအိုဆုံးလွှာမပေါက်ပြဲသေးပါကျွန်တော်လည်းဒုတိယမြောက်ကောင်းမလေးနဲ့မတွေ့ဆုံသေးပါသစ္စာနီတရပါရတစာပေမက်ဂဇင်း2012ဖတ်ရှုသူစိတ်မများစဉ်ဂျေဆုတမားရရှင်ကျွန်တော်မှာကောင်းမလေးတယောက်ရှိတုန်းက1ကျွန်တော်မှာကောင်းမလေးတယောက်ရှိတုန်းကကျွန်တော်မှာဝီလီဂျစ်ဒစီမရှိခဲ့ပါကျွန်တော်မှာရွှေဆွဲကြိုးတကုံးမရှိပါတကယ်တော့ရင်ဘက်ရွှေဆွဲ